မင်္ဂလာပါ Adobe Premiere Pro lesson လေးတွေကနေမှပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြခြင်းတဲ့ Premiere Pro နဲ့ပတ်သက်တဲ့သင်ခန်းစာလေးကတော့ Keyframe အကြောင်းဖြစ်ပါတယ် Keyframe ဆိုတာကတော့ animation လုပ်တဲ့နေရာမှာအရေးပါတဲ့အခြေခံအစိတ်ပိုင်းတစ်ခုလို့ပြောလို့ရပါတယ် Keyframe ဆိုတာကိုကျွန်တော်ဘယ်လိုလုပ်မလဲ Keyframe ရဲ့သဘောတရားကဘာလဲဆိုတော့ဒီနေ့ဗီဒီယိုမှာကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်Okay အဲ့တော့ခုန animation အခြေခံလေးတွေကိုစိတ်ဝင်စားတဲ့သူတွေနော် Premiere Pro မှာပဲ Keyframe လေးတွေပေးပြီးတော့ဘယ်လိုမျိုးလှုပ်ရှားမလဲဘယ်လိုမျိုးစိတ်ဝင်စားကြကောင်းတဲ့ edit လေးတွေကိုဖန်တီးမလဲဆိုတာလေးတွေကိုစိတ်ဝင်စားတဲ့သူတွေကကျွန်တော်တို့ Adobe Premiere Pro software တွေကိုဝင်ရောက်ပြီးတော့လေ့လာကြည့်ရအောင်အားလုံးပဲမင်္ဂလာပါအရှိရဗီဒီယိုမှာတော့ကျွန်တော်ဒီဓာတ်ပုံလေးတွေကို effect control panel ထဲမှာ motion ရဲ့အောက်ထဲမှာရှိတဲ့ position scale rotation လေးတွေကိုဘယ်လိုမျိုးပြုပြင်ပြောင်းလဲရလဲဆိုတဲ့အကြောင်းအရာလေးပြပြပေးခဲ့ပါတယ်ဒီနေ့ဗီဒီယိုမှာတော့ keyframe နဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။ keyframe ဆိုတာကတော့ဘာလဲဆိုရင်ကျွန်တော်လှုပ်ရှားမှုတစ်ခုကိုလုပ်မယ်ပေါ့လှုပ်ရှားပြောင်းလဲမှုတစ်ခုလုပ်မယ်ဆိုရင်လိုအပ်တဲ့သတ်မှတ်ချက်ပေးရတဲ့ record သဘောမျိုးဖြစ်ပါတယ်။သဘောတရားဘယ်လိုမျိုးလဲဆိုရင်ကျွန်တော်ဒီဥမာဒီတက်ပုံလေးကိုပေါ့နော် position လို့ခေါ်တဲ့ဒီသူ့ရဲ့ရွေ့ရှားမှုလေးတွေကိုပြုလုပ်တော့မယ်ဆိုရင် keyframe သတ်မှတ်ချက်ပေးရပါတယ်။ဘယ်ချိန်ကနေဘယ်ချိန်ကိုရွေ့ရှားပြောင်းလဲမှာလဲဆိုတဲ့အချိန်ကာလသတ်မှတ်ချက်မျိုးဖြစ်ပါတယ်။ဒီ9စက္ကန့်စာရှိတဲ့တက်ပုံလေးတွေကိုဆက်စချင်းမှာသူကဘယ်ကနေညာကိုရွေ့ရှားခြင်းလဲဆက်စချင်းမှာသူရဲ့တက်ပုံကဘယ်ဘက်ချမ်းမှာရှိပြီးတော့9စက္ကန့်ဆိုတဲ့အချိန်ကာလကိုရောက်တဲ့အချိန်မှာဘယ်လောက်ရှိမလဲဆိုတော့သူရဲ့တက်ပုံကညာဘက်ချမ်းကိုရောက်သွားမယ်ဆိုတဲ့သတ်မှတ်ချက်မျိုးကိုသူသိအောင်ပြောပြပေးခဲ့ဖို့လိုပါတယ်။အဲ့တော့အဲ့ဒါကို keyframe ပေးတယ် keyframe လုပ်တယ်ဆိုပြီးတော့ကျွန်တော်တို့သတ်မှတ်ကြပါတယ်။အဲ့တော့ကျွန်တော်တို့အခုလောလောဆယ်0စက္ကန့်0စက္ကန့်ဆိုတဲ့ဒီအချိန်မှာရှိရမယ်သူ့ရဲ့ position ကိုကျွန်တော်တို့ကအရင်ဆုံးသတ်မှတ်ချက်ပေးမယ်ပေါ့နော်။အဲကြောင့်သူသတ်မှတ်ချက်ပေးဖို့အရေးကြီးတယ်ပေါ့နော်။အဲ့တော့သတ်မှတ်ချက်ပေးမယ်ဆိုရင်အဲ့တော့ဒီ shape မှာရှိတဲ့ဒီ button လေးပေါ့နော်ဒါလေးကို mouse pointer လေးတင်လိုက်မယ်ဆိုရင်အခုလိုမျိုးလေး highlight ကလေးပုံစံလေးပြတယ်။ဒီအတုံးလေးတွေကဒီအဝိုင်းစဝိုင်းပုံစံအတုံးလေးတွေကအဲ့ဒါကို keyframe keyframe button လေးတွေလို့ခေါ်ပါတယ်။ဒီမှာတော့ toggle animation ဆိုပြီးတော့ပြပါလိမ့်မယ်။နော်ဒီကတော့သူက keyframe ဆိုတာလည်း animation ရဲ့အခြေခံပါပဲပေါ့နော်။ Okay အဲ့တော့အခုကျွန်တော်ဒီမှာဆိုရင်0စက္ကန့်ဆိုတဲ့အချိန်ပေါ့နော်ဒီ timeline indicator လေးက0စက္ကန့်ဆိုတဲ့အချိန်မှာပေးရမယ့်တန်ဖိုးက900အဲ့တော့900ဒါလေးကိုရိုက်ထည့်လိုက်မယ်ရိုက်ထည့်တော့ခုနတန်ဖိုးပြောင်းသွားတဲ့အမြသူ့ရဲ့ position ကလည်းဘယ်ဘက်ကိုရောက်လာတယ်အဲ့လိုမျိုးတန်ဖိုးပြောင်းလဲသတ်မှတ်လိုက်ရုံနဲ့ပြီးသလားဆိုတော့မပြီးသေးပါဘူးဒီ0စက္ကန့်အချိန်မှာဒီတန်ဖိုးအတိုင်းပဲဒီဓာတ်ပုံဟာရှိနေရမယ်ဒီ position မှာရှိနေရမယ်ဆိုတဲ့သတ်မှတ်ချက်ဖြစ်တဲ့ keyframe button လေးကိုနှိပ်ရမှာဖြစ်ပါတယ်အဲ့လိုနှိပ်တော့မှသာနှိပ်ကြည့်လိုက်မယ်နှိပ်လိုက်တဲ့အခါကျရင်ဘာထူးခြားမှုရှိသွားလဲဆိုတော့ခုနဒီ gray color လေးနဲ့ keyframe button လေးကအခုကပြာရောင်လေးဖြစ်သွားတယ်ပေါ့နော်ပြီးသွားရင်ဒီနားမှာလည်းပြာရောင်လေး frame တုံးလေးတစ်ခုပေါ်လာတယ်ပြီးရင်ဒီနားမှာလည်းတခြားကြည့်မယ်ဆိုရင် keyframe သတ်မှတ်ချက်တုံးလေးတစ်ခုထပ်ပြီးပေါ်လာတာတွေ့ရပါလိမ့်မယ်0စက္ကန့်ဆိုတဲ့အချိန်မှာပေါ့နော်အဲဆိုရင်သူကသိသွားပါပြီ software ကဘယ်လိုသိသွားပြီလဲဆိုတော့ဒီ0စက္ကန့်ဆိုတဲ့အချိန်မှာသူ့ရဲ့ position တန်ဖိုးကို log လုပ်လိုက်ပြီ record လုပ်လိုက်ပြီသတ်မှတ်ချက်တည်ပြုလိုက်ပြီပေါ့နော်ဒီ900နော်900 x တန်ဖိုး900 y တန်ဖိုး600အနေနဲ့သူကဘယ်လိုပဲနေရှိတော့မယ်ဆိုတဲ့သဘောပေါ့နော်အဲဒီသဘောမျိုးတက်ရောက်မှုသတ်မှတ်ချက်ဖြစ်သွားပြီ okay အဲ့တော့မှကျွန်တော်ကခုနလို9စက္ကန့်အချိန်ကိုပြန်လာမယ်9စက္ကန့်အချိန်ကိုပြန်လာပြီးတော့မှသူခုနကျွန်တော်ပေးရမယ်1200ဆိုတာလေးထည့်လိုက်မယ်ဒါဆိုရင်နောက်ထပ်ဒီခါကျတော့သူကနောက်ထပ်တန်ဖိုးပြောင်းလဲမှုကိုထပ်ပြီး keyframe နှိပ်ပေးစရာမလိုတော့ဘူးပထမတစ်ချိန်နှိပ်ထားရုံနဲ့နောက်ထပ်ဘယ်နေရာနောက်ထပ်ဘယ်အချိန်မှာတန်ဖိုးပြောင်းလဲသူက automatic keyframe ကဝင်သွားမှာဖြစ်ပါတယ် keyframe က automatic နှိပ်ပြီးသားဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုထပ်နှိပ်စရာမလိုပါဘူး ready ပြုမှာဖြစ်ပါတယ်ဒီလိုထပ်နှိပ်လိုက်မယ်ဆိုရင်ဘာဖြစ်မလဲဆိုတော့ခုနကျွန်တော်လုပ်ထားတဲ့ keyframe စနစ်သတ်မှတ်ချက်တွေကိုဖြတ်မှာလားဆိုတာမျိုးမေးလိမ့်မယ်ပေါ့နော်အဲကြောင့်ကျွန်တော်ထပ်ပြီးတော့နောက်တစ်ခါထပ်နှိပ်လို့မရဘူးเนาะတကယ်လို့ဖြတ်ချင်တယ်ဆိုရင်ဒီ keyframe တွေကိုမလိုချင်ဘူးဆိုတော့နှိပ်လို့ရတာပေါ့နော်โอเคအဲ့ဒါဆိုရင်သူသတ်မှတ်ချက်ပြီးသွားပြီဒါဆိုရင်သူကဒီ5 second အတိအကျပြောရမယ်ဆိုတော့4 second နဲ့29 frame မှာကဒီတန်ဖိုးတိုင်း1200 x တန်ဖိုး1200 y တန်ဖိုး600 0 second မှာကျတော့ x တန်ဖိုး900 y တန်ဖိုး600ဖြစ်သွားမယ်တော့မပြောင်းလဲတော့ဘူးဒါအဲ့တော့ space bar လေးနဲ့ play button လေးကိုနှိပ်လိုက်မယ်ဆိုရင်ဒါဆိုရင်သူ့ရဲ့ရွေ့ရှားမှုတွေကိုကျွန်တော်မြင်ရပြီပေါ့နော်
ဒါကတော့ keyframe သဘောတရားပဲဖြစ်ပါတယ်နောက်ထပ်ဓာတ်ပုံတွေကိုလည်းအဲ့လိုပဲလုပ်မယ်ဆိုရင်သူ့ရဲ့အစကိုသွားမယ်ပေါ့နော်သူ့ရဲ့အစဆိုတော့ဒီ9စက္ကန့်ကစမယ်အဲ့တော့အတိအကျရောက်သွားအောင်ဒီကနေ timeline indicator လေးကို9စက္ကန့်ရောက်တဲ့စီကိုရွှေ့မယ်ဒီ9စက္ကန့်ရောက်ပြီဆိုရင်သူ့ကိုအရင်ဆုံးစမဲ့အချိန်လေးကိုသတ်မှတ်ချက်ပေးမယ်ဘယ်လောက်ကနေစမလဲပေါ့နော်စသဖြင့်ဒီလောက်ကနေစမယ်ဆိုပါတော့နော်။ဒါသူ့လည်းဘယ်ကနေညာကိုရွေ့မယ်ပြီးသွားရင် key frame ပေးမယ်နောက်ထပ်9စက္ကန့်ကြာချိန်ဆိုတော့10စက္ကန့်ကို timeline indicator လေးကိုရွှေ့မယ်။တိကျပြောရမယ်ဆိုတော့9စက္ကန့်နဲ့29 frame ကိုရွှေ့မယ်အဲ့ဒီမှာနောက်ထပ်သူတောင်းတဲ့တန်ဖိုးတစ်ခုအဲ့ချိန်မှာရှိရမယ် key frame ပြောင်းလဲမှုတစ်ခုလေးကိုကျွန်တော်တို့ကတန်ဖိုးလေးကိုပေးမယ်နော်အဲ့လိုမျိုးလေးပြောင်းလဲလိုက်မယ်ဒါဆိုရင်ဒီလည်း key frame နှစ်ခုဝင်သွားပြီပေါ့နော်။ Okay အဲ့တော့ကြည့်ရမယ်ကြည့်မယ်ဆိုရင်ခုလိုမျိုးလေးမြင်ရပါလိမ့်မယ်။ Okay ကျွန်တော်ဒီဓာတ်ပုံကိုလည်းအဲ့လိုပဲကျွန်တော်ကိုယ့်အကိုနောက်ထပ်ပြီးတော့ဒီအစကိုကျွန်တော်သွားမယ် up arrow လေးနဲ့သွားလိုက်ပါတော့။နောက်စက္ကန့်အတိအကျဆိုရင်တော့10စက္ကန့်to 15စက္ကန့်ပေါ့နော်။ Okay အဲ့မှာကျွန်တော်တို့နောက်ထပ်ဘာလုပ်လို့ရသေးလဲဆိုတော့ဓာတ်ပုံအမျိုးအစား resolution ချင်းတူမယ်ဆိုရင်ရှေ့ရဓာတ်ပုံမှာလောက်ထားတဲ့ key frame တွေကိုသတ်မှတ်ချက်တွေကိုကျွန်တော် copy ကူးသွားလို့ရပါတယ်။ခုselectမှတ်ထားတာဒီဟာဒီတတိယဓာတ်ပုံဖြစ်နေတယ်ကျွန်တော်တကယ်တော့ကူးရမှာပထမဓာတ်ပုံပထမဓာတ်ပုံ select မှတ်ပြီးတော့ခုနလို့ဒါဆိုမှခုန key frame pattern လေးတွေပြန်မြင်ရမယ်။အဲ့ဒါလေးကို select မှတ်မယ်ပြီးသွားရင် copy ကူးမယ် copy ကူးပြီးသွားရင်ကျွန်တော်ဘယ်ညမှာ paste လုပ်ရမလဲဆိုတော့ဒီဓာတ်ပုံမှာ paste လုပ်ရမယ်။ paste လုပ်ရမယ့်အချိန်လေးကိုကျွန်တော်သတ်မှတ်ချက်ကိုစပြီးတော့မှ timeline indicator လေးကိုအစဒီဓာတ်ပုံရဲ့အစဖြစ်တဲ့10စက္ကန့်လေးကိုအရင်ဆုံးပို့မယ်ပြီးသွားရင်အဲ့မှာ control V လေးနှိပ်လိုက်မယ်ဒါဆိုရင်ခုလိုမျိုးလဲည copy ကူးလို့ရတယ်ပေါ့နော် Okay နော်ဒီပုံလည်းကျွန်တော်အဲ့လိုမျိုးပဲ copy ကူးလို့ရတယ် select မှတ်ပြီးတော့ control V လေးနှိပ်လိုက်မယ်ဆိုရင်အခုတန်းကြပါလဲဆိုတော့ပထမဓာတ်ပုံရဲ့တန်ဖိုးတိုင်းနောက်ဓာတ်ပုံတွေမှာ copy ကူးလိုက်တာပေါ့နော်အဲ့ဒါပုံမျိုးဖြစ်ပါတယ်တစ်ခုရှိတာပါလဲဆိုတော့ဓာတ်ပုံတစ်ပုံနဲ့တစ်ပုံကတော့မတူညီနိုင်ဘူးပေါ့နော်ဓာတ်ပုံတစ်ပုံနဲ့တစ်ပုံရဲ့အနေအထားတွေကသူကရိုက်ထားတဲ့နော်လူဒီ figure တွေရဲ့အပေါ်မှာရှိရလားအောက်မှာရှိရလားဘယ်မှာရှိရလားညာမှာရှိတာလားဆိုတဲ့အနေအထားတွေကမတူညီနိုင်ဘူးအဲ့တော့ခုလိုမျိုးလုပ်တဲ့နီးရတော့တကယ်တမ်းဆိုရင်တော့ဒါအလွယ်လုပ်တဲ့နီးလို့ပြောလို့ရပါတယ်နော်အဲ့တော့ဒီအရှိပုံအတွက်ကသူ့ရဲ့တန်ဖိုးကအဆင်ပြေပေမဲ့ဒီပုံတော့ကတော့အဆင်မပြေဘူးပေါ့နော်အဆင်ပြေဘူးဖြစ်နေတယ်သူ့ကြတော့ဘယ်လိုမှကောင်းမလဲဆိုတော့သူ့ရဲ့တက် position တစ်ခုထပ်ပေးမှကောင်းမယ်ပေါ့နော်အဲ့တော့သူ့ကိုနည်းနည်းလေးပြောင်းလဲရမယ်ဆိုတဲ့သဘောမျိုးရှိပါတယ်ဒီမှာတော့ position ကိုပဲ keyframe သတ်မှတ်ချက်ကလေးတွေလုပ်ပြပေးတာဖြစ်ပါတယ်အားလေးတွေပြန်ဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုရင်ပြန်ပြီးတော့ကျွန်တော်စီးလိုက်မယ်ပေါ့နော်ဒီခါကျွန်တော်တို့နောက်ထပ် scale rotation တွေနဲ့ပါကျွန်တော်လုပ်ကြည့်မယ်ဆိုကြပါစို့နော် scale rotation တွေပါလုပ်ကြည့်မယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ကြမလဲပေါ့ Okay ဒီပုံလေးတွေဆိုကျွန်တော် scale ကြည့်ဖို့လိုတယ်ပြီးမှအမဲကြီးတွေနှစ်ခုဖြစ်နေစင်ကြည့်ရတာစင်မပြေဘူးနော်အတူတူလိုမျိုးလေးတွေရှိမယ်ပေါ့နော်အဲကျွန်တော်အပေါ်ကနေအောက်ကိုဒီလိုမျိုးလေးဆင်းလာတာမျိုးနော်ဒါမျိုးကိုလည်း animation keyframe လုပ်လို့ရမယ်နော်မိမိရဲ့ဓာတ်ပုံအခြေအနေပေါ်မှာမူတည်ပြီးတော့ဘယ်လိုမျိုး animation လုပ်မလဲ keyframe ပေးမလဲဆိုတာလေးကကိုယ့်အကိုဆုံးဖြတ်ရမှာပေါ့နော် Okay ဒီဟာလေးကိုကျွန်တော်အပေါ်ကနေအောက်ကိုဆင်းလာတာလေးလုပ်ကြည့်မယ်အဲ့တော့စစချင်းမှာဘယ်မှာရှိမလဲဆိုတော့ဒီနားလောက်မှာရှိမယ်ဆိုပါမယ်နော်အတူကြကျွန်တော်ဘယ်ညာပေးလို့မကောင်းဘူးဆိုတော့ downlight ပုံဖြစ်တဲ့အတွက်ကြောင့်ဘယ်ညာ animation ပေးမယ်ဆိုရင်အမဲကြီးတွေပေါ်လာမယ်ဘယ်ညာဆိုတဲ့ကျွန်တော် x axis နော် animation အစားကျွန်တော် y axis ကိုကြောင်းလဲတာပို့ပြီးတော့တင်တော့ပါလိမ့်မယ်အဲ့တော့စစချင်းမှာအပေါ်မှာရှိမယ်စစချင်းမှာအပေါ်မှာရှိမယ်ဆိုတော့စစချင်းအချိန်0စက္ကန့်ဖြစ်ပြီလားဖြစ်ပြီဆိုရင် position keyframe ပေးမယ်ပြီးသွားရင်အဆုံးကိုသွားမယ်အဆုံးဆိုတော့ဒီ9စက္ကန့်ပါနော်ညာသူရဲ့ဓာတ်ပုံရဲ့အဆုံးကိုသွားမယ်ပြီးသွားရင်အောက်တန်ဖိုးလေးကိုဓာတ်ပုံရဲ့အောက်ဘက်ကိုရောက်လာအောင်ကျွန်တော်တို့ဒီကနေ y တန်ဖိုးလေးကနေတစ်ဆင့်ရွှေ့ပြောင်းလိုက်မယ်ဒီ keyframe တွေဝင်သွားပြီလေးကြည့်မယ် Okay အဲ့ဒါဆိုရင်အခုမျိုးလေးရမယ်ပေါ့နော်ဒီပုံကိုကြာကျွန်တော်ဘာလုပ်မလဲဆိုတော့ scale ရော rotation ရော position ရောသုံးမျိုးတစ်လုံးကိုကျွန်တော်လုပ်ကြည့်မယ်စစချင်းမှာကျွန်တော်ဒီမျက်နှာဒီ
ဒီကိုယ့်ရဲ့မျက်နှာတိုက်တဲ့မျက်နှာတစ်ခုကနေကျွန်တော်စလိုက်မယ်ဒီကနေစမယ်ဆိုပါတော့เนาะဒီကနေစပြီးတော့မှ keyframe ပေးမယ်ဆိုတော့ရွယ်စားရောရွယ်စားဖြစ်တဲ့ scale တွေကွက်ကို just လုပ်ပါဘယ်လောက်ထိထားမလဲပေါ့เนาะမျက်နှာအစုံကအကြီးကြီးကနေစမလားနော်စလဲရပါတယ်ပြင် rotation ကိုလည်းအဲ့လိုပဲ rotation ပြောင်းလဲသွားပြီဆိုတော့လည်းသူ့ position တွေပါပြောင်းလဲတော့တိုက်ပြီးတော့နည်းနည်းပြောင်းပေးဖို့လိုမှာပေါ့နော် okay အဲ့တော့ကျွန်တော်တို့အခုက position ရော scale rotation ရော keyframe ပေးမယ်ဆိုပါမယ်နော်အဲ့ဒါကြောင့်မလို့ကိုစစချင်းဒီအချိန်မှာဒီတက်ပုံနေရာလေးအစနော်အစလေးကို timeline indicator လေးလည်းရောက်နေပြီဒါ9စက္ကန့်အချိန်ဆိုကြပါစို့အဲ့ဒီမှာဒီလက်ရှိမြင်နေရတဲ့မြင်ကွင်းရဲ့တန်ဖိုးသတ်မှတ်ချက်တွေအတိုင်းကို keyframe ပေးလိုက်မယ်နော် position ရော scale ရော rotation ရော keyframe ပေးလိုက်မယ်အဲ့တော့ keyframe 3ခုကြာပါနော်ပြီးတော့သူ့ရဲ့တက်ပုံရဲ့အဆုံးကိုကျွန်တော် down arrow လေးနဲ့တွားလိုက်မယ်တက်ပုံတစ်ပုံရဲ့အဆုံးကိုသွားမယ်ဆိုရင်သူ့ရဲ့တက်ပုံရဲ့နောက်မှာမရှိတော့ကြောင့်မို့အမဲကြီးဖြစ်နေတယ်နော်အဲ့တော့ကြောင့်မို့အဆုံးကိုသွားပြီးဆိုရင်တော့အများတန်းအရှိကို တစ် frame စာလေးနော် left arrow လေးနဲ့ပြန်ပြီးတော့လာပေးရမယ်အဲ့ဒါမှကျွန်တော်သူ့ကိုမြင်ရမှာပေါ့နော် okay အဲ့တော့သူ့ကိုကျွန်တော်ခုနလိုမျိုး scale လေးကိုအဲ့ဒါလောက်ထိကျွန်တော်ပြန်ချုံနိုင်မယ် position လေးကိုရွေးမယ်ပြီးရင် rotation လေးတွေကိုလည်းပြန်ပြီးတော့ပြုပြင်ပြောင်းလဲမယ်အဲ့တော့အမဲကြီးမပေါ်အောင်လို့ကျွန်တော်နေရာရွှေ့မယ်ပေါ့နော် okay အခုစိတ်ကြိုက် rotation တွေပါလေးလုပ်ကြည့်ပါဘယ်လောက်ထိထားမလဲပေါ့နော်ဘယ်လောက်ဆိုရင်လည်းရမလားပေါ့နော် okay okay ဒါဆိုရင်ကျွန်တော်ခုနလိုတမိုးပြောင်းလဲပြီးဖြစ်သွားပါပြီ keyframe ပေးပြီးဆက်သွားပါပြီအဲ့တော့ဓာတ်ပုံကအစချင်းမှာကျွန်တော်ဒီမျက်နှာနေစမယ်ဖြည်းဖြည်းချင်းသူကအရွယ်စားကဒါသေးသွားတယ်ပေါ့အရွယ်စားဒါတန်ဖိုးနည်းတဲ့ဘက်ကိုရောက်သွားတယ်ပေါ့အရွယ်စားကဒါအကြီးလောက်ထားတယ်မှာနော်အရွယ်စားအကြီးကနေဖြည်းဖြည်းချင်းတန်ဖိုးကသေးသွားတဲ့အတွက်ကြောင့်မလို့ကျန်တဲ့ဒီဘက်ကပထမစစချင်းမှာမမြင်ရတဲ့ဟောဒီမမြင်ရတဲ့မြင်ကွင်းလေးပါပေါ်လာမယ်ဟုတ် rotation တန်ဖိုးလည်းပြောင်းလဲတဲ့အတွက်ကြောင့်မလို့ဓာတ်ပုံတွေကဒီတိုင်းလေးလဲပြီးတော့မှမတိမတာလေးလဲပြီးတော့မှအခုလိုမျိုးလေးရွေးရှားတာမျိုးလေးရအောင်နော်စားသဖြင့်Okay ဒါကတော့ keyframe အခြေခံသဘောတရားလေးပါပဲအဓိကတောင်းဒီ motion အောက်မှာအဓိကလောက်ရတဲ့ keyframe ကတော့ဒီ position scale rotation ပေါ့နော်အဲ့ဒါကိုပဲအဓိကကျွန်တော်တို့လောက်ရတာဖြစ်ပါတယ်တခြားသောနောက် opacity တို့ဘာလို့တော့ရှိပါသေးတယ် opacity တို့ anchor point တို့ဘာလို့တော့ animation လောက်ရတာတော့ရှားပါတယ်အဓိက opacity ပါတဲ့ခါလေးမှာလောက်ရတတ်ပါတယ် opacity ဆိုတာကတော့ကျွန်တော်တို့ရဲ့အပေါ်ဖြောက်ပေါ့နော်ဒါ 100% visible ဖြစ်မယ်အဲ့ဒါကနေကျွန်တော်က opacity ကိုကျွန်တော်တန်ဖိုးကို short လိုက်မယ်ဆိုရင်အဲ့ဒါမှိန်သွားမယ်စသဖြင့်ပေါ့နော်အဲ့ဒါ opacity တန်ဖိုးဖြစ်ပါတယ် opacity ကကျတော့သူ့ဟာသူ auto keyframe ပေးပြီးသားဖြစ်တာတော့သတိပြုရမှာဖြစ်ပါတယ်သူကအားကြောင့်မလို့ငကိုတွေကကျွန်တော် keyframe ပေးထားပြီးသားပုံစံမျိုးပေါ့နော်အဲ့တော့သူ့ကိုကျွန်တော် opacity ကို keyframe ပေးခြင်းတန်ဖိုးအသေးပဲထားခြင်းနဲ့ဆိုရင်လည်းကျွန်တော်က keyframe button လေးကိုပြန်ပြီးတော့ဖြုတ်လိုက်လို့ရပါတယ် okay ဒါကတော့ keyframe သဘောတရားဖြစ်ပါတယ်။ keyframe သဘောတရားနဲ့ကျွန်တော်တို့အခုလိုမျိုးဒီ motion အောက်မှာရှိတဲ့ position scale rotation အဓိက၃မျိုးကိုကျွန်တော်တို့က keyframe လုပ်ပြခြင်းဖြစ်ပါတယ်။ Okay အခုဆိုရင် Adobe Premiere Pro software ထဲမှာ keyframe လေးတွေကိုဘယ်လိုပေးရလဲ keyframe ဆိုတာကဘာကိုခေါ်တာလဲเนาะဘယ်လိုမျိုးအသုံးတည့်တာလဲဆိုတာလေးတွေကိုတော့နားလည်သဘောပေါက်သွားလိမ့်မယ်လို့မျှော်လင့်ပါတယ်။တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေတခြားသောမြင်မြန်ချင်တာရှိလို့ပဲဖြစ်စေကျွန်တော်ရဲ့ဒီဗီဒီယိုအောက်က comment လေးထဲမှာဝင်ရောက်ရေးပေးခဲ့ဖို့လည်းဖိတ်ခေါ်ပါရစေအဲ့တော့နောက်ထပ်ဗီဒီယိုတွေကိုလည်းလေ့လာဖို့ဆိုရင်ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ် Okay ဒီနေ့ဗီဒီယိုလေးတော့လောင်းနေပဲဆုံးသက်လိုက်ပါမယ်နောက်နေ့ဗီဒီယိုကျမှထပ်မံပြီးတော့ဆုံတွေ့ကြမယ်နော်